Okay, wow. Vale. Si tú acudías más de las horas. Dale. No voy a lo lori lo uniré. Dale. Ahora va, se acabó. Balance ဖြစ်တာတော့မရှိပါဘူး2018ကပို့ပြီးတော့ဟိုကိုယ့်အတွက်ဟိုရောမလဲစိတ်ညစ်ချင်စိတ်ရှုပ်ရှားရပုံများဆိုလို့လည်းပြောလို့ရတယ်အဲဒါပေမဲ့အဲ့ဒါကြီးကတော့မေးပလိုက်ပြီ2019မှာကိုယ်အကောင်းဆုံးကြိုးစားမယ်ကောင်းတော့ဘာမှရှိမှာလဲကောင်းတော့ကတော့အလုံးနဲ့ပါပဲရန်ကုန်မှာပဲရှိမှာပေါ့မပြောဘူးညမလဲအဲပြောမယ်ညီမတို့က New Year တော့ Christmas ကြိုးစားရလေအဒီအလုံးအမျိုးပညာလုံးစလုပ်ခရေကဟိုတိတ်ပြီးတော့ကိုယ့်အတွက်မရှိခဲ့ဘူးဗောနော်ဒီရက်တွေမှာကိုဒီနေ့ပြောရမယ်ဆိုပြီးတော့မတွေးမိခဲ့ဘူးဟိုကိုယ့်အတွက်ကဒီရက်ကအလုပ်တွေလည်းရှိတယ်ဥမာမနေ့ကဆိုရင်လည်း New Year ကောက်တောင်းပြီးပါရှူတီးပါဟိုလေ New Year ရောက်တဲ့အချိန်မှာရှူတီးမှာကက်ဆိုတဲ့အချိန်မှာကောက်တောင်းထားရ Happy New Year တို့ဗောနော်ထားအော်ရဲအဲ့လိုမျိုးပေါ့အလုပ်ထဲမှာပဲဖြတ်တန်းပြစ်တာများတယ်ဗောနော်အဲ့တကြောင့်မလို့ဒီလိုနေ့ထူးနေ့ရက်ခါတွေမှာဗောနော်ဒီလိုပြောမရှိမဲ့ရက်တွေမှာတော့ထွေထူးထူးတော့ဟိုအဲ့လိုမျိုးတတ်တက်ကြီးပေးပြီးတော့ပြောရတဲ့ဟာမျိုးတော့မရှိဘူးပေါ့ငငယ်တော့ရှိရယ်ငငယ်တော့ဆိုနိုင်တကြီးကြီးနဲ့ဘာဆိုတော့သူများတွေ Happy New Year អော်ကိုလည်းអော်ချင်တာလေအဲ့လိုမျိုးညဘက်ဆိုရင်အမအိမ်မှာမုန်းလှုပ်ရှားကြရယ်မုန်းကလည်းအစိုးရလှုပ်ရှားခြင်းမှာ17နှစ်လောက်ဆိုလူတွေကအရင်အိတ်ချေကြရယ်စားပြီးတော့အကိုကမှအိမ်ဘန်းတော့ထိုင်ပြီးတော့တယောက်တည်းထိုင်អော် Happy New Year ဆိုပြီးတော့လေကိုអော်ရဲ့ခြင်းပါအဘေးနာអော်ရဲ့ခြင်းထိုင်ဆောင်ပြီးအသူများអော်ရဲ့ခြင်းလိုက်អော်ချွတ်ချော်လမ်းဖြတ်သွားရင်អော်ရိုင်းလည်းရှိရယ်အဲ့လိုမျိုးဆိုတော့ဒါငယ်တော့အမတ်တရားတော့ကိုသားနဲ့ကလူငယ်ပြိတ္တတွေဟိုကတော့အခုအချိန်မှာပို့ပြီးတော့ကြိုက်နေတဲ့ကြလေးမယ်လို့ထင်တယ်။ဟိုပို့ပြီးတော့လည်းဝန်းရံကြတာတွေ့ရတယ်။အခုကိုသားနဲ့ကဆိုရင်ဒီတန်လင်းတက္ကသိုလ်ပြီးတော့တက္ကသိုလ်တို့မှလည်း promotion တွေလိုက်လုပ်ပေးတယ်ပေါ့နော်။အဓိကကျောင်းသားကလေးဖြစ်တဲ့အတွက်လူငယ်ပြိတ္တတွေပို့ပြီးစိတ်ဝင်စားလာအောင်လို့ promotion တွေဆင့်နေကြတာပေါ့နော်။အဲ့ဒါကြောင့်မလို့လာရောက်အပေးပါ။လာရောက်ဝန်းရံပေးကြပါ။လာရောက်အပေးကြပါလို့ညီမဒီနေ့ကနေဖိတ်ခေါ်ပါတယ်။ရှိပါတယ်။2019မှာတင်မဲ့ကားလည်းရှိရဲ့ရိုက်ဖို့တွေကမ်းလှမ်းထားတယ်လည်းရှိရဲ့ဒါပေမဲ့လည်းဇက်လန်းကိုဟိုအရာထပ်ပို့ပြီးတော့စစ်စစ်ပြီးတော့ရွေးချယ်ပြီးရိုက်သွားမှာပေါ့နော်။ညရှင်တင်ဖြစ်တဲ့အခါရိုက်ဖြစ်တဲ့အခါဆိုရင်တော့ practice တွေတည်ပေးမှာပါ။ practice တွေပေါ့နော်နှစ်သက်မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လူရင်းဆန္ဒတွေတလုံးတော့ပြေးသွားပြီးတော့ဆန္ဒနဲ့ဘဝတထထဲကြပါစေလို့ညီမဆုတောင်းပေးပါတယ်။